Grammar အားနည်းတဲ့သူတွေအတွက်ဒီနေ့ရဲ့ဗီဒီယိုလေးမှာတော့ကိုယ့်ရဲ့အဖေအကြောင်းကိုဘယ်လိုပြောရမလဲဆိုတာနဲ့ပတ်သက်ပြီးမြန်မာလိုတွေအင်္ဂလိပ်လိုရေးပုံစံနဲ့လေ့လာရမှာဖြစ်ပါတယ်။ငါအဖေကအရက်ရှိပြီးတန်ပါတယ်။ငါအဖေက my dad အရက်ရှိပြီးတန်မာတာက tall and strong ဖြစ်တဲ့ is ဒီစာကြောင်းကို subject verb adjective ပုံစံနဲ့ရေးကြည့်အောင်။ပထမဆုံး subject ဖြစ်တဲ့ my dad နဲ့စမယ်။ပြီးရင် verb ဆိုတော့ is နောက်ဆုံး adjective ကတော့ tall and strongဒီစာကြောင်းလေးကိုပေါင်းလိုက်မယ်ဆိုရင် my dad is tall and strong ငါအဖေကအရက်ရှိပြီးတော့တန်ပါတယ်သူကနေ့တိုင်းအလုပ်ကြိုးစားပါတယ်သူက he နေ့တိုင်း every day အလုပ်ကြိုးစားပါတယ် works hard ဒီစာကြောင်းကိုတော့ subject verb adverbial phrase ပုံစံနဲ့ရေးကြည့်အောင်ပထမဆုံးက subject ဆိုတော့ he verb ကကြတော့ works hard နောက်ဆုံး adverbial phrase ကတော့ every day ဒီတော့စာကြောင်းတစ်ကြောင်းလုံးကိုပေါင်းလိုက်မယ်ဆိုရင်He works hard every day. သူကနေ့တိုင်းအလုပ်ကြိုးစားပါတယ်။သူကငါတို့မိသားစုနဲ့အချိန်ဖြုံးရတာကိုကြိုက်တယ်။သူက he ငါတို့မိသားစုနဲ့ with our family အချိန်ဖြုံးရတာကို to spend time ကြိုက်တယ် loves ဒီစာကြောင်းကိုတော့ subject verb infinitive phrase prepositional phrase ပုံစံနဲ့ရေးအောင်ပထမဆုံး subject ကတော့ he verb ကကြိုက်သည်ဆိုရဲ loves infinitive phrase ကကြတော့ to spend timeပြီးရင်တော့ prepositional phrase လေးဖြစ်တဲ့ with our family ကိုရေးလိုက်ပါဒါဆိုရင်တော့စာကြောင်းလေးကအခုလိုပဲဖြစ်သွားပါလိမ့်မယ် He loves to spend time with our family သူကငါတို့မိသားစုနဲ့အချိန်ဖြုံးရတာကိုကြိုက်တယ်သူကငါ့ကိုအများကြီးသင်ပေးတယ်သူက he ငါကို me အများကြီးဆိုတာက many things သင်ပေးတယ် teaches ဒီစာကြောင်းကိုတော့ subject verb object complement ပုံစံနဲ့ရေးကြည့်အောင်ပထမဆုံး subject ဖြစ်တဲ့ he နဲ့စမယ်ပြီးရင်တော့ verb ဆိုတော့ teaches object ကတော့ me နောက်ဆုံး object complement ကကြတော့ many things ပေါင်းကြည့်လိုက်မယ်ဆိုရင်တော့ he teaches me many things သူကငါ့ကိုအများကြီးသင်ပေးတယ်ငါအဖေကငါ့ကိုအင်စာတွေကူလုပ်ပေးတယ်ငါအဖေက my father ငါ့ကို me ငါအင်စာတွေ with my homework ကူလုပ်ပေးတယ် helpsဒါဆိုရင်တော့ဒီစာကြောင်းကို subject verb object prepositional phrase ပုံစံနဲ့ရေးကြည့်အောင်ပထမဆုံးက subject ဆိုတော့ my father verb ကတော့ helps object ကကြတော့ me နောက်ဆုံး prepositional phrase ကတော့ with my homework ဆိုတော့စာကြောင်းစာလုံးကိုပေါင်းလိုက်မယ်ဆိုရင် my father helps me with my homework ငါအဖေကငါ့ကိုအင်စာတွေကူလုပ်ပေးတယ်သူကငါ့ကိုရီမောအောင်ရီမောစရာဟာတာတွေကိုပြောပြလေးရှိတယ်သူက he ငါ့ကိုရီမောအောင် that make me laugh ရီမောစရာဟာတာတွေဆိုတော့ funny jokes ပြောပြတယ် tells ဒီစာကြောင်းကိုတော့ subject verb object relative clause ပုံစံနဲ့ရေးကြည့်အောင်ပထမဆုံးလာမယ့် subject ကတော့ he verb ကကြတော့ tells object ကတော့သူ့ရဲ့ဟာတာတွေဆိုရဲ funny jokes နောက်ဆုံးကိုတော့ relative clause ဖြစ်တဲ့ that make me laugh နဲ့ပိတ်လိုက်မယ်ဒါဆိုရင်တော့အခုလိုစာကြောင်းလေးရလာပါလိမ့်မယ် He tells funny jokes that make me laugh သူကငါ့ကိုရေမောအောင်ရေမောစရာဟာတာတွေကိုပြောပြလေးရှိတယ်ငါအဖေကငါ့ကိုအမြဲပံ့ပိုးပေးတယ်ငါအဖေက my dad ငါကို me အမြဲတမ်း always ပံ့ပိုးပေးတယ် supports ဒါဆိုရင်တော့ဒီစာကြောင်းကို subject adverb verb object ပုံစံနဲ့ရေးကြည့်အောင် subject ကတော့ my dad adverb ကကြတော့ always ပြီးရင်တော့ verb ဖြစ်တဲ့ supports ကိုရေးလိုက်ပါနောက်ဆုံးမှာတော့ object ဖြစ်တဲ့ me ကိုထည့်ရပါလိမ့်မယ်ဒီတော့စာကြောင်းအပြည့်စုံက my dad always supports me ငါအဖေကငါ့ကိုအမြဲတမ်းပံ့ပိုးပေးတယ်သူကငါရဲ့ပြဿနာတွေကိုနားထောင်ပြီးအကြံဉာဏ်ကောင်းတွေပေးလေးရှိတယ်သူက he ငါရဲ့ပြဿနာတွေကို my problems နားထောင်တာက listens to ပြီးတော့ and အကြံဉာဏ်ကောင်းတွေ good advice ပေးတယ် givesဒီစာကြောင်းကိုတော့ subject verb object conjunction verb object ဒီပုံစံနဲ့ရေးကြည့်အောင်ပထမဆုံး subject က he verb ကတော့နားထောင်သည်ဆိုရဲ listens to object ကကြတော့ my problems conjunction ကတော့ and နောက်ပြီးနောက်ထပ် verb ဖြစ်တဲ့ gives ကိုထည့်လိုက်မယ်ပြီးရင်တော့ object တစ်ခုဖြစ်တဲ့ good advice ကိုရေးလိုက်ပါဒါဆိုရင်တော့စာကြောင်းလေးကအခုလိုဖြစ်သွားပါလိမ့်မယ် He listens to my problems and gives good adviceသူကငါရဲ့ပြဿနာတွေကိုနားထောင်ပြီးအကြံဉာဏ်ကောင်းတွေပေးတယ်။ငါအဖေကငါတို့အိမ်ကိုဂရုစိုက်တယ်။ငါအဖေက my father ငါတို့အိမ်ကို our home
ခယူဆိုင်တဲ့ takes care of ဒီစာကြောင်းမှာတော့ subject verb object ပုံစံနဲ့ရေးကြည့်မယ်ပထမဆုံးတော့ subject ဖြစ်တဲ့ my father နဲ့စမယ်ပြီးရင်တော့ verb ဆိုတော့ takes care of နောက်ဆုံး object ကတော့ our home ဒီစာကြောင်းကိုပေါင်းလိုက်တဲ့အခါ my father takes care of our home ငါအဖေကငါတို့အိမ်ကိုခယူဆိုင်တယ်တခါတလေငါတို့အတူတူငါးသွားများကြတယ်တခါတလေ sometimes ငါတို့က we တူတူဆိုတော့ together ငါများတာက fishing သွားတယ် go ဒီတော့ဒီစာကြောင်းကို adverbial modifier subject verb object adverb ပုံစံနဲ့ရေးကြည့်အောင်ပထမဆုံး adverbial modifier ကတော့ sometimes subject ကငါတို့ဆိုရဲ we verb ကကြတော့ go နောက်ပြီး object ဖြစ်တဲ့ fishing ကိုထည့်လိုက်မယ်နောက်ဆုံးမှာတော့ adverb ဖြစ်တဲ့ together ကိုရှိလိုက်ပါဒါဆိုရင်တော့စာကြောင်းလေးကအခုလိုဖြစ်သွားပါလိမ့်မယ် sometimes we go fishing together တခါတလေငါတို့အတူတူငါးသွားများကြတယ်ငါ့ရဲ့အဖေကငါ့ရဲ့သူရဲကောင်းမှာငါအဖေက my father ငါ့ရဲ့သူရဲကောင်းဆိုတော့ my hero ဖြစ်တယ် is ဒီစာကြောင်းကို subject verb complement ပုံစံနဲ့ရေးကြည့်အောင်ပထမဆုံး subject ဆိုတော့ my father verb ကတော့ is complement ကတော့ my hero စာကြောင်းကြောင်းလို့ပေါင်းလိုက်မယ်ဆိုရင် my father is my hero ငါ့အဖေကငါ့ရဲ့သူရဲကောင်းမှာသူကငါ့ကိုအိပ်ယာဝင်ပုံမြင်တွေဖတ်ပြတယ်သူက he ငါ့ကို to me အိပ်ယာဝင်ပုံမြင်တွေဆိုတော့ bedtime stories ဖတ်ပြတယ် reads ဒီစာကြောင်းလေးကိုတော့ subject verb direct object indirect object ပုံစံနဲ့ရေးကြည့်မယ်ပထမဆုံးကတော့ subject ဖြစ်တဲ့ he နဲ့စမယ်ပြီးရင် verb ဆိုတော့ reads direct object ကတော့ bedtime stories နောက်ဆုံး indirect object ကကြတော့ to me ဒီတော့စာကြောင်းလေးကိုပေါင်းလိုက်မယ်ဆိုရင် he reads bedtime stories to me သူကငါ့ကိုအိပ်ယာဝင်ပုံမြင်တွေကိုဖတ်ပြတယ်သူကငါ့ကိုမနက်တိုင်းကျောင်းပို့တယ်သူက he ငါကို me မနက်တိုင်း every morning ကျောင်းကို to school ပို့တယ် drives ဒီစာကြောင်းလေးကိုတော့ subject verb object prepositional phrase infinitive phrase ပုံစံနဲ့ရေးကြည့်အောင်ပထမဆုံး subject က he verb ကတော့ drives object ကကြတော့ me နောက်ဆုံး prepositional phrase ဖြစ်တဲ့ to school ကိုထည့်လိုက်မယ်ပြီးရင်တော့ infinitive phrase ဖြစ်တဲ့ every morning ကိုရေးလိုက်ပါဒါဆိုရင်တော့စာကြောင်းလေးကအခုလိုလေးဖြစ်သွားပါလိမ့်မယ် he drives me to school every morning သူကငါ့ကိုမနက်တိုင်းကျောင်းပို့တယ်သူကလည်းချိန်မှာငါအဖေကစိုက်ပျိုးရေးလုပ်ရတာကိုကြိုက်တယ်သူကလည်းချိန်မှာ in his free time ငါအဖေက my father စိုက်ပျိုးရေးလုပ်ရတာဆိုတော့ gardening ကြိုက်တယ် loves စာကြောင်းလေးကို subject verb object adverbial phrase ပုံစံနဲ့ရေးကြည့်မယ်ပထမဆုံးလာမယ့် subject ကတော့ my father verb ကကြတော့ loves object ကကြတော့ gardening ဆိုတဲ့တစ်ပင်စိုက်ပျိုးတာနောက်ဆုံးကိုတော့ adverbial phrase ဖြစ်တဲ့ in his free time နဲ့ပိတ်လိုက်မယ်ဒါဆိုရင်တော့အခုလိုစာကြောင်းလေးရလာပါလိမ့်မယ် My father loves gardening in his free time သူကလည်းချိန်မှာအဖေကစိုက်ပျိုးရေးလုပ်ရတာကိုသဘောကျတယ်ဒီနေ့ဗီဒီယိုလေးမှာတော့ကိုယ့်ရဲ့အဖေအကြောင်းကိုမြန်မာလိုတွေအင်္ဂလိပ်လိုရေးပုံစံနဲ့ရေးပြပေးသွားတာပဲဖြစ်ပါတယ်အားလုံးပဲသဘောကျနှစ်သက်လိမ့်မယ်လို့ယုံကြည်ပါတယ်နောက်တဲ့ episode တွေမှာလည်းဘယ်လိုအကြောင်းအရာတွေကိုဒီလိုပုံစံလေးနဲ့ရှင်းပြပေးရမလဲဆိုတာကို comment မှာအကြံပေးခဲ့လို့ရပါတယ်ဒီနေ့ဗီဒီယိုလေးကတော့လောက်ပါပဲSee you all again in the next video. Bye bye everyone.